channel okay ကျွန်တော်ဒီနေ့ပြောပြပေးမယ့်နည်းလေးကတော့ဒီဈာကန်တစ်ခုကိုဖြတ်ပြီးတော့ကျွန်တော်ပစ္စည်းတစ်ခုကိုယူပြမယ်ပေါ့အဲအဲ့အချိန်မှာကျွန်တော်ပစ္စည်းယူရအောင်ကျွန်တော်သူကတော့ဒီဟောပေါ့မှော်ဆန်းဆန်းလေးပေါ့မဂျစ်ဆန်းဆန်းလေးဖြစ်သွားမယ် okay ဒီနည်းလမ်းလေးပဲဖြစ်ပါတယ်ဒီနည်းလမ်းလေးကိုမဆခင်မှာကျွန်တော်တင်တဲ့ဗီဒီယိုလေးတွေကိုအောက်မှာအားပေးကြပါဦးလို့မြင်တိုင်းခံချင်ပါတယ် okay အဲဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုလေးတစ်ချက်သွားကြည့်လိုက်အောင်ပါကျွန်တော်ပထမဆုံးအနေနဲ့ Guide Master ဆိုတဲ့ application လေးတွေကိုဝင်လိုက်ပါမယ်။အလဲကဒီကောင်လေးကိုဝိုင်းလေးကိုနှိပ်မယ်ပေါ့နော်။ပြီးရင် 69 ကိုယူရမယ်ခင်ဗျ။ပြီးရနဲ့ကျွန်တော်ဒီမှာ media ထဲမှာဒီ camera တွေကိုယူလိုက်ပါမယ်။ပြီးရနဲ့ကျွန်တော် original ရိုက်ထားတဲ့ video ကိုယူမယ်ပေါ့။ခဏလေးစောင့်ပေးပါโอเคကျွန်တော်ဒီမှာဗီဒီယိုလေးရရပြီးရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာမှန်ကြီးလေးပြလိုက်ပါမယ်ပြီးရင်တော့ဒါ original ဗီဒီယိုလေးပါတစ်ချက်ပြပါမယ okay ပြီးတော့ကြော်လိုက်ပါမယ်ပြီးရင်ဒါလေးကတော့ကျွန်တော်ဒီမှာအရေးကြီးတဲ့အပိုင်းလေးပေါ့နော်ထားပါပြီပြီးလို့ရှိရင်ဒီမှာကျွန်တော်ဒီမှာဆုံးထိသွားလိုက်မယ်သွားပြီးရင်ဒီလောက်ထိသွားပြီးရင်ကျွန်တော်ဒီမှာလွတ်တဲ့နေရာလေးကိုထားလိုက်ပါ capture လေးကိုသွားပါ capture and save ရပြီပြီးလို့ရှိရင်ကျွန်တော်ဒီမှာအဆုံးထိဆွဲလိုက်မယ်ဆုံးထိဆွဲလိုက်မယ်ဆိုဒီလောက်ထိပေါ့နော်ဒီလောက်ထိကိုတော့ဒီမှာဒီဘက်ကလေးကိုတော့ဖြတ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ layer တွေက media တွေမှာကျွန်တော်ဒီမှာ capture ခုနဆီလိုက်တဲ့ပုံလေးကိုယူလိုက်မယ်ပြီးရင်ဒီကောင်လေးကို off လိုက်ပါဒါတော့ဟိုလူတိုင်းမှမဖြစ်ပါဘူးတော်တော်တန်တချို့လူတွေပဲဖြစ်တာပါဆက်စားချင်းလာရင်ဒီလိုပုံစံလေးနဲ့လာမှာပါပြီးတော့မှန်ကြီးလေးပြလိုက်ပါဒီကောင်လေးကိုကျွန်တော်ဒီမှာဆုံးလီဆွဲမယ်ဆုံးလီဆိုရင်ကျွန်တော်ဒီမှာဟိုငပြောသီးစားပြီးတဲ့အချိန်ဒီပေါ့နော်ဒါပြီးဒီလောက်ဒီဆွဲလိုက်မှပြီးရင်တော့ကျွန်တော်မှန်ကြီးပြလိုက်ပါမယ်ပြန်ထောက်လိုက်ပါထောက်လိုက်ပြီးရင်ကျွန်တော်ဒီမှာဒီလောက်လောက်ထိပေါ့နော်ဒီလောက်ထိကိုဆွဲလိုက်မယ်ပြီးရင်အောက်မှာ cropping ဆိုတာလေးရှိပါတယ်ဒီကောင်လေးကို mask ဆိုတာလေးမှန်ကျင်ပေးလိုက်ပါပြီးတာနဲ့ကျွန်တော်ဒီမှာဒီ shape ဆိုတာလေးကိုယူလိုက်ပါမယ်ပြီးရင်တော့ဒီမှာတတိကံတောင်ကျွန်းလေးပါဒီကောင်လေးဒါလေးကိုယူမှန်းပြီးရင်တော့ကျွန်တော်ဒီမှာတချမ်းစီဖြစ်ပါမယ်โอเคเหล่าดิဖြတ်လိုက်မှာပေါ့ဒီတော့မှန်ကြီးလေးပြလိုက်ပါเหล่าดิရပြီပေါ့เนาะရပြီဒီမှာ cropping လေးနဲ့ဒီကောင်အောက်ကိုရွှေ့လို့ရပါတယ်ဒါတော့ကျွန်တော်တို့မရွှေ့တော့ပါဘူးဒီလောက်ဒီထည့်ထားလိုက်ပါပြီးတော့ဒီကောင်လေးကိုဒီလောက်ဒီရှိမှာပေါ့ရပြီပြီးရင်ဒီကောင်လေးကိုပြန်ထောက်မယ် adjustment နေမှာကျွန်တော်ဒီမှာအလေးမောင်းလေးကိုချိန်မှာပေါ့ရပြီအဲ့ဒါဆိုလို့ရှင်ကျွန်တော်ဖွင့်ကြည့်အောင် sorry ဒီကောင်လေးမှာကျွန်တော်တည်တာနေတဲ့တခုယူရဒီကောင်ကအဆုံးတိမရောက်တာပါเนาะအဲ့ဒါဆိုလို့ရှင်ဒီကောင်လေးဆွဲဆန်းလိုက်ပါရပြီဖွင့်ကြည့်အောင
ရပါပြီကျွန်တော်ဒီမှာဒီနေရာလေးနေသွားနေပြီအဲ့တော့ဆိုလို့ရှိရင်ကျွန်တော်ဒီမှာဒီလောက်လောက်ထီကိုကျွန်တော်ဒီမှာဒီကောင်လေးကိုပြန်ချုံလိုက်မှာပေါ့ဘာလို့လဲဆိုတော့ဒီနေရာလေးမှာပြောင်းလဲသွားလို့ရှိရင်ကျွန်တော်ဒီမှာဟိုနားလေးကျမှာကတ်ပြောင်းလို့ရှိရင်နည်းနည်းလေးရိတ်မိတော့မှာဆိုလို့ပါโอเคရပြီဒါဆိုလို့ရှိရင်ဒီလောက်လေးသွားမယ်ဒါဆိုရင်ဘာမှမရှိတော့တဲ့အခြေအနေမျိုးလေးပေါ့ Nice Okay ညာပါပြီပြီးရင်တော့ကျွန်တော်ဒီအဆုံးလေးရွှေ့လိုက်ပါဒါအရေးကြီးတဲ့ banner တစ်ခုလာပါပြီဒါပါလဲဆိုတော့ဒီ color filter လေးပေါ့နော် adjustment လေးကိုပြန်ပြီးညှိမယ်ပေါ့ညာပါပြီပြီးရင်တော့ကျွန်တော်ဒီမှာ layer တွေက media တွေကိုသွားမယ် background တွေကိုဝင်ပါမယ်အနက်ရောင်လေးယူမယ်ပြီးရင်ကျွန်တော်ဒီမှာဒီကောင်လေးကိုအဆုံးထိချက်လိုက်မယ်ပြီးရင်လည်းကျွန်တော်အောက်ကိုသွားပါမယ်ဒီလောက်ထိပေါ့ရတယ်နည်းလေးတိုးလဲရသေးတယ်ဒီလောက်ထိရှိလဲရတယ်ရပါတယ်ပြီးရင်တော့ကျွန်တော်ဒီကောင်ကိုဒီကောင်ကတော့အဆုံးထိဆွဲရပါမယ်ဆုံးထိဆွဲမယ်ပြီးရင်ကျွန်တော်ဒီမှာဒီ၃ပြောင်းလေး၃ယောက်ကိုနှိပ်မယ်ဒါပဲကလေးလေးနဲ့ထောက်လိုက်ပါနောက်ခုဖြစ်သွားပြီဒါသူရင်တစ်ခုထောက်မယ်အပေါ်ဆွဲမယ်ပြီးတော့ကျွန်တော်ဒီမှာအမှန်ကြီးလေးပြလိုက်ပါရပါပြီဒါသူရင်ကျွန်တော်ဒီမှာအောင်နာအနားလေးတွေလည်းမရှိတော့ဘူးပေါ့နော်โอเคရပါပြီကျွန်တော်ဒီမှာဒီ origin နဲ့အတန်ကိုဖြောက်မယ်ပေါ့ဒီကောင်က origin နဲ့အတန်လေးကိုဖြောက်လိုက်မယ်။ပြီးတော့အမှန်ကြီးလေးပြလိုက်ပါ။ဒီကောင်လေးပြီးသွားရင်တော့ကျွန်တော်ဒီမှာ export export ဆိုတာလေးရှိပါတယ်။ export ဆိုတာမှကျွန်တော်အရေးကြီးတာလေးတစ်ခုရှိတယ်။ဘာလဲဆိုတော့ကျွန်တော် 920 ယူမလား 1080 လား 1440 လားနောက်တစ်ခုရှိပါအောင်မယ်။အကောင်းဆုံးဆိုလို့ရှိရင်ကျွန်တော် 4K လောက်အောင်ပဲ။ကျွန်တော်သိနေနေရမှာပေါ့နော်။ဒီကျွန်တော်ဆိုရင်1080လောက်ပဲထားပါဘာလို့ဆိုတော့29မှဆိုရင်ဟိုကျွန်တော်ဗီဒီယိုကြည့်ရလူကဘေးသိမ့်မကုန်ဘူးเนาะဒီ920လောက်ဆိုရင်တော်တော်လေးကိုဘေးသိမ့်သားသွားပါပြီ1440လောက်ထားလိုက်မှဆိုလို့ရှင်ကျွန်တော်52မှဆိုရင်နည်းနည်းလေးဟိုကြည့်ရလူမြင်啊ဘေးလေးနည်းနည်းတုတ်တာဗောเนาะဒီဥမာ 4K လောက်တရှိမှဆိုလို့ရှင်ဒီကောင်ရနှစ်ဆဖြစ်သွားပြီအဲဆိုရင်တော်တော်လေးကိုမှဘေးကျိတ်နေပါပြီအဲဆိုလို့ရှင်တော့ကျွန်တော်ဒီမှာ1080နဲ့ထားမယ်ပြီးရင်တော့ကျွန်တော်ဒီမှာh poly နှိပ်လိုက်ပါမယ်ဒီအနီးရန်လေးဆုံးသွားရင်တော့ရပါပြီ okay စမ်းကြည့်ကြပါဗျာအဆင်ပြေပါစေကျွန်တော်ဗီဒီယိုလေးကိုဆုံးနေကြည့်ပေးကြလို့ပရိသတ်တယောက်ခြေသေးတယ်ငို့ထူပဲခြေသေးတယ်ရှိပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လဲဆုံးတွေ့ကြမှာတည်းခင်ဗျာကျွန်တော်ရဲ့တင်းတဲ့ဗီဒီယိုလေးတွေကိုကြိုက်နေတဲ့ဘရူးသူဒရရဲဆိုလို့ရှိရင်တော့ဒီအောက်မှာကျွန်တော် subscribe ဘာလေးကိုနှိပ်ပြီးတော့ ခေါင်းဆောင်လေးထိုးခဲ့ဖို့မြင်တဲ့အခန့်ချင်ပါတယ်ဒီလိုခေါင်းဆောင်လေးထိုးခဲ့မှသာလျှင်ကျွန်တော်တင်းတဲ့နောက်ထပ်ဗီဒီယိုအသစ်တွေကိုလူကြီးမင်းတို့အနေနဲ့မြင်တွေ့ရမှာဖြစ်ပါတယ်โอเคအားဆိုလို့ရှိရင်ကျမ်းမာရေးလေးကိုစိုက်ကြပါဘိုင်ဘိုင်